Okay, Unit 14 ga, we're talking about education here. So in session A, we're talking about stages in a person's education. So it's UK system. Di ma so in session A ga lu tiyaw ye po no education သူရဲ့ပညာရေးမှာသူရဲ့ stages တွေပေါ့တစ်ဆင့်ပြီးတစ်ဆင့်ဘယ်လိုတွေရှိလဲဆိုတော့သူကဒီမှာ expressions လေးတွေပြပြသွားမှာ but it's in UK system ပေါ့နော်အဲ့တော့ UK နိုင်ငံရဲ့ပညာရေးစနစ်အတိုင်းပေါ့နော်ဒီမှာဆိုရင်တော့ okay အဲ့ဒီတော့ပထမthe youngest childrenအငယ်ဆုံးပေါ့နော် the youngest children ကလေးတွေအနေနဲ့ they start their education in a crèche သူတို့ရဲ့ပညာရေးကို in a crèche ကနေစရတာပေါ့နော်အဲ့တော့ crèche ရဲ့အဓိပ္ပာယ်ကကလေးထိန်းကျောင်းပြောတာပါ a crèche ကလေးထိန်းကျောင်း where they mostly play ပေါ့နော်အဲ့ဒီနေရာမှာသူတို့ရဲ့အဓိကအားဖြင့်တော့ကစားကြတယ် but also do some early learning activities တဲ့ဒါပေမဲ့အဲ့ဒီမှာအစောပိုင်းဒီဖွံ့ဖြိုးရေးပေါ့နော်ဖွံ့ဖြိုးရေးအတွက်လှုပ်ဆောင်ရတဲ့ဒီ learnings တွေပေါ့နော်လေ့လာရေးပိုင်း activities လေးတွေသူတို့တွေလုပ်ရတယ်ပေါ့နော်ဒီမှာဆိုရင် and after that အဲ့ဒါပြီးရဲ့နောက်မှာ they may go to a nursery school ပေါ့အဲ့တော့ပြီးလို့ရှိရင်သူတို့တွေ nursery school ကိုသွားကြမယ် nursery school ကဘာမှလို့ဆိုရင်တော့မူကြိုကျောင်းကိုပြောတာပေါ့နော် and then between the ages of 5 and 11အဲ့တော့အသက်9နှစ်ကနေပြီး17နှစ်အတွင်းမှာဆိုလို့ရှိရင် children attend primary school ကလေးတွေက primary school ကိုတက်ရတာမူလတန်းကျောင်းပေါ့နော်မူလတန်းကျောင်းတက်ရတယ် So where they learn the basics of reading, writing, arithmetic, etc. ပေါ့အဲ့တော့အဲ့ဒီမူလတန်းကျောင်းမှာဆိုသူတို့ကအရှေ့ကန်ဖြစ်တဲ့ဒီစာဖတ်တဲ့ရှေ့ကန်တို့ပြီးလို့ရှိရင်စာအရေးပေါ့နော် and then arithmetics အတွက်အချက်စတဲ့ဒီအရှေ့ကန် learning တွေလုပ်ရတယ်ပေါ့နော်ဒီမှာဆိုရင် and for most children ကလေးတွေတော်တော်များများအတွက်ကကြောင့် secondary education အဲ့တော့ secondary education တနည်းပြောရမယ်ဆိုရင်အလယ်တန်းပေါ့နော်အလယ်တန်းပညာရေးပေါ့အလယ်တန်းဆိုတာသူတို့စီမှာကတော့အထက်တန်းအထိပေါ့နော်ဒါကို secondary education ကိုသုံးတာပေါ့နော်အဲ့တော့ဒါဆိုမူလာတဲ့ပြီးရဲ့ဆက်ပြီးတက်ရတဲ့ education ကို secondary education ပေါ့ဒါဆိုရင် secondary education begins when they enter a comprehensive school or a more traditional grammar school ပေါ့နော်Alright သူတို့အတွက် secondary education ကဘယ်မှာစလဲဆိုလို့ရှိရင်သူတို့တွေ comprehensive school တစ်ခုစတင်ဝင်ရောက်တာကနေစတယ်ပေါ့နော်အဲ့တော့ comprehensive school ဆိုတာကဝင်ခွင့်မဖြေရတဲ့ကျောင်းတွေပေါ့နော်အဲ့တော့တူတူငငအကုန်တက်လို့ရတယ်ဝင်ခွင့်ဖြေစရာမလိုတဲ့ကျောင်းတွေကနေစပြီးသူတို့ရဲ့ secondary education စတက်ကြတယ် or a more traditional grammar school ပေါ့to which they gain admission by sitting an exam ဒါမှမဟုတ်ရှင်ပို့ပြီးတော့မှ traditional ကြတယ်ပို့ပြီးတော့တွေ့နေကြပေါ့နော်သူတို့ရဲ့ traditional ဖြစ်တဲ့ grammar school တွေမှာတက်ကြတယ် grammar school ဆိုတာက they gain admission သူတို့က admission ဆိုတော့ခွင့်ပြုချက်ပေါ့နော်ဝင်ရောက်ခွင့်ပေါ့နော်ဝင်ရောက်ခွင့်ကိုဘာကနေတစင်ယူရလဲဆိုရင် by sitting an exam ပေါ့နော် exam ဖြေပြီးအောင်မှသာဝင်ခွင့်ရတဲ့ကျောင်းမျိုးပေါ့နော် grammar school ဆိုတာကအဲ့လိုကျောင်းတွေမှာလေသူတို့ရဲ့ secondary education ကိုတက်ရောက်ကြတယ်လို့သူကဒီမှာပြောထားတာပေါ့နော်Okay, that's so in another fuga. So the famous UK public schools are in fact private. အဲ့တော့ UK ကနာမည်ကြီးရဲ့ public schools တွေရတဲ့သူကပြောရမယ်ဆိုရင်တော့ private school တွေပါပဲအဲ့တော့ private school ဆိုတာက fee paying schools ပေါ့နော်အဲ့တော့ကျောင်းသားအနေနဲ့ဒီကျောင်းမှာတက်ရောက်ခွင့်ရဖို့ရအတွက် fees ပေးရမယ်ပေါ့နော်ကျောင်းစရိတ်ပေးရတယ် private school တွေပါပဲသူတို့ရဲ့နာမည်ကြီး public school လို့နာမည်ခံပေးမယ်ပေါ့နော်ဒါကိုပြောထားSo between the ages of 11 and 18, at the session young people take a wide range of subjects in art, science, and technical areas ပေါ့နော်အဲ့တော့ဒီကလေးတွေကပေါ့နော်ကလေးဆိုတဲ့လူငယ်တွေပေါ့သူတို့ရဲ့ဒီ subjects တွေက they have to take a wide range of subjects a wide range of ဆိုတာကကျေပြည့်နေဒီ subjects တွေဘာသာရပ်တွေသူတို့လေ့လာရတယ်ဘာတွေလဲဆိုရင်arts ပေါ့နော်အနုပညာဘာသာရပ်တွေ science သိပ္ပံနဲ့ပတ်သက်တဲ့ဘာသာရပ်တွေ and then technical areas တွေပေါ့နော်အဲ့တော့ဒီနည်းပညာနဲ့ပတ်သက်တဲ့ areas တွေကရှိရဲ့ဘာသာရပ်တွေကိုသူတို့တွေကြကြပြည့်ပြည့်လေ့လာရတယ်ပေါ့နော်ဒါကိုပြောထား and then in the UK မှာဆိုလို့ရှိရင် pupils can leave school at the age of 16ပေါ့အဲ့တော့ဒီတပည့်တွေကအသက်16နှစ်မှာသူတို့တွေကျောင်းကနေထွက်လို့ရတယ်ပေါ့နော်ကျောင်းဆက်မတက်ပဲနေလို့ရတယ် although many young people choose to remain in full-time education until the age of 18ဒါပေမဲ့လို့တော်တော်များများကတော့အသက်16နှစ်အထိအောင်အချိန်ပြည့်ဒီသူတို့ရဲ့ education မှာပညာရေးကိုဆက်ပြီးတော့မှသင်ကြားဖို့ရွေးချယ်ကြပါတယ်ပေါ့နော်တော်ကျောင်းသားတော်တော်များများကကျတော့ဒါလေးပြောထား So in England it is compulsory for young people to continue with some form of education or training until they are 18 they must do it ပေါ့အဲ့တော့ UK မှာဆိုလို့ရှိရင်သူကအဲ့
rules ပေါ့နော်အဲ့ဒီ rules က compulsory ဖြစ်တယ် compulsory ဖြစ်တယ်ဆိုတာကတနည်းပြောရင် mandatory ဖြစ်တာပေါ့ must do it ပေါ့လုပ်ကိုလုပ်ရမယ်မလုပ်မနေရစီကံပေါ့နော်ဘာကလဲဆိုရင် for young people လူငယ်တွေအတွက် to continue with some form of education အဲ့တော့ education ပုံစံတစ်မျိုးမျိုးဒါမှမဟုတ် training ပုံစံတစ်ခုမဟုတ်တစ်ခုနဲ့တော့ထိတွေ့နေရမယ်ပေါ့နော်ဆက်ပြီးတော့မှ continue လုပ်ရပညာရေးကိုကျောင်းမတက်တော့ရင်တောင်မှပဲ education ပုံစံတစ်မျိုးမျိုးနဲ့ထိတွေ့ပြီးတော့မှဆက်လက်ပြီးလေ့လာနေရမယ် until they are 18သူတို့အသက်18နှစ်ရောက်တဲ့အထိပေါ့နော်အဲ့တော့ it is compulsory ဖြစ်တယ် compulsory ဖြစ်တယ်ဆိုတာမလုပ်မနေရအဲ့လိုလုပ်ကိုလုပ်ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် so even if they also have a job ပေါ့အဲ့တော့အဲ့ဒီအသက်အရွယ်မှာအသက်18နှစ်မတိုင်ခင်မှာကိုကအလုပ်ရှိနေသေးတယ်ဆိုရင်တော့မှပညာရေးကတော့တနည်းမဟုတ်တနည်းနဲ့ဆက်ပြီးတော့မှသင်ကြားရမယ်လို့သူကဒီမှာပြောထားတာပေါ့နော် Okay, and then from 16 to 18, that's a show niga ni bio session ni dream master in it. Young people may study at a secondary school, or the down riga no secondary school in mad ways highly large ame, pinya tinjaya me, or at a sixth form college, or my secondary school, mamma full solution, sixth form college to kuma da yaba me, or sixth form college raga duga 11 now to year 12 to 3 to say, bound me up the pure mason higher education အတွက် ready ဖြစ်ဖို့သင်ပေးတဲ့အကြောင်းမျိုးပေါ့နော် college မျိုးပေါ့ higher education ဆိုတာနောက်ထပ်လာမယ့် university က degree master တွေမတက်ခင်မှာအဲ့ဒါအတွက် ready ဖြစ်အောင်သင်ကြားပေးတဲ့ဒီ college လိုမျိုးကို sixth form college လို့ခေါ်တာပေါ့နော်အဲ့တော့ဆိုရင်လည်းကျောင်းသားတွေပေါ့နော် young people လူငယ်တွေကလည်းသူတို့တွေပုံမှန် secondary school ဆက်တက်ရမယ်ဒါမှမဟုတ်လို့ရှိရင် sixth form college တခုတက်ရမယ်ပေါ့နော် after which they may go on to higher education အဲ့ဒါတက်ပြီးတော့လို့ရှိရင်သူတို့က higher education ကိုဆက်သွားလို့ရပြီ higher education ဆိုတာကပို့ပြီးတော့မှ level မြင့်နေပေါ့နော် university education လိုမျိုးပေါ့နော်ဒါတွေကိုဆက်ပြီးတော့မှသွားလို့ရပါပြီဆိုတဲ့အဓိပ္ပာယ်ပေါ့နော် okay that's what I got section A education system we now take section B exams and qualifications now so exams day qualifications din patare terms de tong naw ni no aro di ma so yin you take an exam you do an exam you sit an exam သုံးခုလုံးရဲ့အဓိပ္ပာယ်ကစာမေးပွဲဖြေဆိုတဲ့အဓိပ္ပာယ် and then or resit an exam တကယ်လို့ exam တစ်ခု resit လုပ်ရပြီဆိုလို့ရှိရင်တော့သူ့ရဲ့အဓိပ္ပာယ်ကပြန်လည်ဖြေဆိုရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် resit an exam ပေါ့ at schools ကျောင်းတွေနဲ့ and sixth form colleges in the UK မှာရှိတဲ့ sixth form colleges တွေမှာသူတို့က student have to take formal end of year exam ကျောင်းသားတွေကတရားဝင်ပေါ့နော် formal ဖြစ်တဲ့ end of year exams တွေဖြေရတယ် end of year ဆိုတာကတစ်နှစ်ကုန်လို့ရှိရင်ဖြေရတယ်ပေါ့နော်နှစ်ကုန်စာမေးပွဲပေါ့နော်ဒီလိုစာမေးပွဲတွေဖြေရတယ် and then at 18 that session in mastering a lot of students sit their university entrance exams ကျောင်းသားတော်တော်များများသူတို့ရဲ့ university entrance ဆိုတာက university ဝင်ခွင့်စာမေးပွဲတွေကိုဖြေဆိုရတယ် commonly referred to as A levels ပေါ့နော်အဲ့ဒီစာမေးပွဲ A levels လို့ခေါ်ပါတယ် so students are usually given marks အဲ့ဒီစာမေးပွဲမှာဆိုရင်ကျောင်းသားတွေသူတို့မှာအမှတ်တရရတယ်ပေါ့နော် marks ဒါဆိုဥပမာ for example 75% အစသဖြင့်ပေါ့နော်အမှတ်တရရတယ် or grades ပေါ့နော်အဲ့တော့အဲ့လိုမျိုးအမှတ်ပေးတာမဟုတ်လို့ရှိရင် grades တွေပေးတယ် gradings တွေပေးတယ် for example A လား B+ လား C လားစသဖြင့် grades တွေပေးပါတယ်ဒီရဲ့ exam ကနေပြီးတော့ okay နောက်တစ်ခုက if you passed and do well တကယ်လို့ကိုကစာမေးပွဲကို pass အောင်နေပြီးလို့ရှိရင် do well တကယ်လို့စာမေးပွဲကလည်းကောင်းကောင်းဖြေဆိုနိုင်နေဆိုရင် you get a high grade ဒါဆိုကိုက grade မြင့်မြင့်တစ်ခုရမယ်ပေါ့နော် so if you fail တကယ်လို့ကိုကကြာရှုံးမယ်ဆိုလို့ရှိရင်တော့ဒီစာမေးပွဲကြာမယ်ဆိုရင်တော့ you don't get the minimum grade ပေါ့အဲ့တော့အနည်းဆုံးဖြစ်တဲ့အဆင့်ကိုတော့မှကိုကရမှာမဟုတ်ဘူးပေါ့နော်ဒီလိုလေးပြောထား okay and then if you skip classes တကယ်လို့ကိုကအတန်းကြီး skip လုပ်မယ် skip လုပ်တယ်ဆိုတာအတန်းကြီးကြော်မယ်ပေါ့နော်အတန်းကြီးမလာဘူးအတန်းပုံမှန်မတက်ဘူးဆိုလို့ရှိရင် or and I mean you will probably do badly in the exam ဒါဆိုရင်တော့စာမေးပွဲမှာသိကြပါအမှတ်ကောင်းမှာမဟုတ်ကောင်းကောင်းဖြေဆိုနိုင်မှာမဟုတ်ဘူးပေါ့နော်ဒါလေးကိုပြောထားအဲ့တော့ reset your meanings လေးဒီ take it again စာမေးပွဲကိုပြန်ဖြေရတာ because or if you did badly the first time ပေါ့နော်အဲ့တော့ပထမအဆုံးအခေါက်ဖြေတော့ကကောင်းကောင်းမဖြေနိုင်ရင်လို့နောက်တစ်ခေါက်ပြန်ဖြေရတာဆိုရင် reset an exam လို့သုံးလို့ရတယ်
and then အခုက skip classes ပေါ့နော်အဲ့တော့ attempt ပြတ်တာမှာ you miss deliberately ပေါ့နော်ရည်ရွယ်ချက်ရှိရှိကိုပြတ်ရှင်လို့ပြတ်တာမျိုးဆိုလို့ရှိရင်เนาะဟိုက skip classes ပေါ့နော်ဒီလိုလေးသုံးလို့ရတယ် but it is informal ပေါ့နော်နည်းနည်းတော့ informal ဖြစ်တဲ့အသုံးနှုန်းလေးပေါ့နော်ဒါလေးတစ်ချက် Okay, that's right. Common mistakes လေးရှိရက we say pass an exam အဲ့တော့ exam အောင်ပါတယ်ပေါ့ဒါမျိုးပြောချင်တယ်ဆိုရင် pass an exam ဒီလိုလေးပြောလို့ရတယ်အဲ့တော့ for example I passed all my exams and graduated in 2010ဒါဆိုငါရဲ့စာမေးပွဲတွေအကုန်လုံးက passed ဖြစ်တယ်အောင်မြင်ခဲ့ပြီးတော့မှ graduated in 2010 graduated ဆိုတာကဘွဲ့ရခဲ့တာပေါ့နော် in 2010 2010ခုနှစ်မှာဘွဲ့ရခဲ့ပါတယ်လို့သူကဒီမှာပြောထားတာပါOkay အဲ့တော့မှားတာကကြောက်ကိုကစာမေးပွဲအောင်ပါတယ်ဆို succeeded at တို့ succeeded in တို့ ਨੇ သွားပြီးတော့မှသုံးထားလို့ရှိရင်မှားပါတယ်ပေါ့နော်ဒါလေးတစ်ချက်ရှိတယ် Okay ဒါဆိုလို့ရှိရင်နောက်ထပ်သူဒီမှာထပ်ပြီးတော့ပေးထားတာက section C က we talk about technology ပေါ့နော်အဲ့တော့ education နဲ့ပတ်သက်တဲ့ technology terms တွေ expressions တွေအကြောင်းပြောမှာပေါ့နော်အဲ့တော့ဒီမှာဆိုရင် with an elements of VLE student can work online and do more distance learning အဲ့တော့ LMS တို့ VLE တို့ကိုသူကဒီမှာအရှည်လေးပေးပေးထားတယ် LMS ကကြတော့ learning management system ပေါ့အဲ့တော့ဒီကျောင်းသားရဲ့ learning လုပ်တဲ့အခါမှာသူတို့ကိုဘယ်လိုမျိုး management တွေပေးရမလဲစသဖြင့်ပေါ့နော် system တစ်ခုပေါ့အဲ့တော့ LMS လို့သုံးလို့ရတယ် or VLE ပေါ့ VLE ကကြောင့် virtual learning environment Virtual learning environment ဆိုတာက computer systems that control all aspects of teaching and learning ပေါ့အဲ့တော့ကျောင်းသားတွေဒီလေ့လာမှုပေါ့နော်သူတို့ရဲ့ဒီ learning environment နဲ့ပတ်သက်တာအကုန်လုံး teaching learning စတဲ့ဒီအစိတ်ပိုင်းတွေပေါ့နော်အဲ့ဒါအကုန်လုံးကင်တွယ်တဲ့ systems တွေပေါ့ system ဆိုတာတဲ့ computer system တွေပေါ့နော်အဲ့ဒါကို LMS တို့ VLE တို့ဒီလိုမျိုးခေါ်ဝေါ်လို့ရတာပေါ့နော်အဲ့တော့ဒီလို system တွေကြောင့်မလို့တဲ့ students can work online ကျောင်းသားတွေက online ကနေပြီးတော့ပဲအလုပ်လုပ်လို့ရတယ်ပြောချင်တာ online ကနေလည်းစာလေးလာလို့ရတယ်သင်တန်းတွေတက်လို့ရတယ်ဒီလိုမျိုးပေါ့နော် and do more distance learning အဲ့တော့ distance learning တွေလုပ်လာလို့ရတယ်အဲ့တော့ distance learning means သူရဲ့အိဗေက without attending classes ပေါ့နော် example from home ပေါ့အဲ့တော့အတန်းနေလာပြီးတော့မှကိုယ်တိုင်ကိုယ်ချက်တက်ရောက်စရာမလိုတော့ဘဲနေဥပမာအိမ်ကနေပဲအတန်းနေတက်လိုက်တာမျိုးပေါ့နော်ဒီလို distance learning တွေလုပ်လို့ရတယ်အိမ်ကနေပဲစာရေးလေ့လာတာမျိုးပေါ့နော်ဒီလိုမျိုးလုပ်လို့ရတယ် or blended learning ဒါမှမဟုတ်လို့ရှိရင် blended learning တွေအမျိုးအစားတွေသုံးလို့ရတယ်ပေါ့နော် blended learning ဆိုတာက using a mix of classroom နဲ့ပါဝင်နေ and then online learning ပေါ့အဲ့တော့ classroom ကြီးပဲအမြဲတမ်းမဟုတ်ဘူး online ပေါ်ကနေလေ့လာမှုတွေလည်းပါတယ်ပေါ့နော် online learning ကို classroom learning ကိုပေါင်းထားတဲ့ a mix ပေါ့နော်ပေါင်းစပ်ထားတဲ့ learning မျိုးကိုကြတော့ blended learning လို့သုံးရပါတယ်ဒါလေးပြောထား and then teachers can monitor students အဲ့တော့ teachers တွေကလည်းကျောင်းသားတွေကို monitors လုပ်လို့ရတယ် monitor လုပ်တယ်ဆိုတာစောင့်ကြည့်ရပါတော့ check regularly ပေါ့သူတို့ရဲ့ဒီ progress တွေတိုးတက်မှုတွေရှိလားမရှိဘူးလားစသဖြင့်ဒီချာချာ check လုပ်လို့ရတယ်စောင့်ကြည့်ပြီးတော့မှစစ်ဆေးလို့ရတယ် so student activities တွေကိုပေါ့ကျောင်းသားတွေရဲ့ activities တွေနဲ့ပြီးလို့ရှိရင် progress ဆိုတာကသူတို့ရဲ့တိုးတက်မှုပေါ့နော်တခုရှိရကတဲ့ progress is uncountable ရေတွက်လို့မရဘူးပေါ့နော်သူကတော့သူတို့ရဲ့ကျောင်းသားတွေရဲ့ activities တွေနဲ့သူတို့ရဲ့ progress တိုးတက်မှုတွေကို teachers တွေကနေပြီးတော့လေအမြဲအစဉ်ဆက်မပြတ်စောင့်ကြည့်နေလို့ရတယ်ပေါ့နော် and students can choose courses and or modules ပေါ့နော်အဲ့တော့ကျောင်းသားတွေကလည်း course တွေသူကဘယ် course ကိုသင်ချင်တာလဲဘယ်အတန်းကိုတက်ချင်တာလဲပေါ့နော်ဒီလိုမျိုး course တွေရွေးလို့ရတယ် or modules ပေါ့modules ဆိုတာက individual elements or parts of a course ပေါ့အဲ့တော့ course တစ်ခုမှာဒီရဲ့သင်တန်းတစ်ခုမှာပါမယ်ကျွန်တော်ထားပါတော့ဒီ subject ပေါ့ဘာသာရပ်တွေလားစသဖြင့်ပဲအတန်းမျိုးတက်မှာလဲစတဲ့ဒီ elements ဆိုတာကဒီ course ရဲ့အစိတ်အပိုင်းတွေပေါ့နော် course တွေမှာပါတဲ့ဒီ subject တွေတို့နောက်ထပ် topics တွေတို့ဒါတွေကို modules တွေလို့ခေါ်တာပေါ့နော်အဲ့လို modules တွေကိုလေကျောင်းသားကနေရွေးချယ်လို့ရတယ် and submit work ပြီးလို့ရှိရင်တို့ရဲ့ဒီအလုပ်ပေါ့နော်ဒီဥပမာ assignment တွေတို့စသဖြင့်တို့ရဲ့ project တွေတို့အဲ့ဒါတွေကို submit လုပ်လို့ရတယ် submit လုပ်တယ်ဆိုတာကsend or give their work to the teacher ပေါ့အဲ့တော့အချိန်မိမိပေါ့နော်သူတို့လုပ်ထားတဲ့ project တွေ assignment တွေကို teachers ကိုထပ်တယ်ဆိုလို့ရှိရင် submit လုပ်တယ်လို့သုံးလို့ရတယ်ပေါ့နော် and then ပြီးလို့ရှိရင် write blogs တွေလည်းရေးလို့ရတယ် or access wikis ပြီးလို့ရှိရင် wikis ကနေတစ်ဆင့်ပေါ့နော် wikis ဆိုတာကဥပမာ Google Docs လို့အမျိုးအစားမျိုးပဲလူတွေအများကြီးဝင်ပြီးတော့ edit လုပ်လို့ရတယ် read လုပ်လို့ရတယ် view လုပ်လို့ရတယ်စတဲ့ဒီ
website တွေပေါ့နော်အဲ့ဟာနဲ့တစ်စသူတို့ရဲ့ blogs လေးရေးပေးသွားလို့ရတယ် or leave voice messages ပေါ့နော်အဲ့ဒါ message တွေထားသွားလို့ရတယ်ပြောရရင် communication လေးလုပ်လို့ရတယ်ဆိုတဲ့သဘောပေါ့နော် teacher နဲ့ကျောင်းသားတွေနဲ့ online ကနေတစ်စင်ပေါ့နော်ဒီလိုမျိုးပြောရှင်းပါတဲ့Okay ဒါဆိုရင်ဒါက section C က technology နဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်အဲ့ဒါပြီးလို့ရှိရင် section D ကကြတော့ talking about education ရဲ့အကြောင်းကိုပြောရမယ်ဆိုရင် common questions တွေပေါ့နော်အဲ့တော့ common ဖြစ်တဲ့မေးခွန်းလေးတွေပေါ့နော်ဘာလေးရှိမလဲဆိုရင် what's the school leaving age ပေါ့နော်အဲ့တော့ school leaving age ဆိုတာကကျောင်းကနေပြီးတော့မှတရားဝင်ပေါ့နော်ကျောင်းမတက်ပဲနေလို့ရမယ်အသက်ပေါ့နော်တရုံနဲ့ပြောရမှာဆိုရင်ကျောင်းကနေထွက်လို့ရတဲ့အသက်ပေါ့နော်ပညာရေးဆက်မတင်နေလို့ရတဲ့အသက်ကဘယ်နှစ်လဲပေါ့နော်ဒီလိုမျိုးမေးထား what's the school leaving age ပေါ့ it is 18 in a lot of countries ပေါ့အဲ့တော့နိုင်ငံတော်တော်များများမှာတော့အသက်18နှစ်ဆိုလို့ရှိရင်ကိုကကျောင်းဆက်မတက်တော့ရှင်လေရတယ်ပေါ့နော်ဒီလိုအဓိပ္ပာယ်မျိုးပေါ့Okay, and then another cool guy. The mastery at what age does compulsory education begin? That's when you're at the banana, compulsory education na sale bono. Compulsory so malo mania, madam mania, education is no pinyang mate mania sure sikam bono a compulsory education ayo at the banana sale bo. Compulsory pide you must do bono, go lo yam ea, pine low bono, over the ea bono, logo lo yam ea, who my yin pine women she go bono. ဒီလိုမျိုးပြောရှင်တာပါတဲ့